အခုတင်ဆက်ပေးမယ့်သတင်းကတော့အစိုးရနဲ့ကရင်ဦးငင်းချင်းရေးဆွေးနွေးပွဲကိုတက်ရောက်သူများပြမယ်ဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။လာမယ့်အောက်တိုဘာလ10ရက်ကိုရဲ့အနေနဲ့10ရက်နေ့တွင်မှာမြစ်ကြီးနားမြို့မနော်ကွင်းမကြွေခမ်းမှာမှာပြုလုပ်မယ်။အစိုးရနဲ့ကရင်ဦးရဲ့ငင်းချင်းရေးဆွေးနွေးပွဲမှာအရှင်မေ3000ဆွေးနွေးပွဲကထက်တက်ရောက်သူ20ကျော်ရှိမယ်လို့သိရပါတယ်။အရှင်ဆွေး
ကိုယ်ကိုယ်ရေးအဖွဲ့ကတော့ဒီနေ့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 ကိုယ်ရေးအဖွဲ့
ဥဆောင်လုပ်ငန်းဦးဆောင်ပြီးစစ်ဘက်ဆိုင်ရာကပို့ချုပ်ကွန်မော်ဘုံမှုလက်ဖိုင်စော်ရဆရှိတဲ့ခေါင်းဆောင်ရှစ်ဦးနဲ့နောက်ပါဝင်တဲ့50အုပ်ပါဝင်မှာဖြစ်ပါတယ်အရင်ကတယောက်ခဲ့တဲ့ KNU, KNPP, CNF, NMSB, SSB, UWSB, RCSS, NDAA တို့အပြင် ပမာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး PSLF နဲ့ပအိုးအမျိုးသားလူမျိုးရေးအဖွဲ့ PNNO အစရှိတဲ့သုံးဖွဲ့ဟာအခုဆွေးနွေးပွဲမှာထပ်မံပါဝင်လာတာဖြစ်ပါတယ်အခုဆွေးနွေးပွဲမှာလေးလာသူတွေအဖြစ်ပါတီကိုဖို့ဖိတ်ကြားခဲ့ပေမဲ့ခွန်နယ်ဖွဲ့သားတက်မယ်လို့သိရပြီးထူးခြားမှုအနေနဲ့ခရိုင်အေးရဲ့အကြံဖတ်မှုကိုစန့်ကျင်ဝေဖန်နေတဲ့ရှန်တိုင်းရင်းသားများရေးရာအဖွဲ
Mr. Wanye Fan တို့တက်ရောက်มาဖြစ်တယ်လို့သိရပါတယ်ရှင်။